नकली सोले जाऊं तो नकली लेकिन आज का ईसीसी ले हो ईसीसी समय ना चौ समय ना चौ और एक बात ना ये मत तत्त्व परं आहार लुटेंगे ना तत्त्व परं आहार पराजी गांठे लेखा न चांस साइले वजन या उदा ये छे भी तो मार दो न चांस साइ तो खा अन्न बेले न चांस लो अन्न बेले लो मार तत्त्व परं आहार तत्त्व को नमस्ते तुपत्ता कांडा तनिया के पेकुना उदाहरण तनिदी जाली होते तत्त्व तुपत्ता कांडा मा वाटो यहाँ नो आठो चेमो पिसिया कामा यहाँ नो आठो चेमो पिसिया कामा शिवियारो बोबो निरुद्ध मा पिच अबुगुरो ปาทนายังก็อันเรโรลาบิโกโรตุยโกโรมาทาวะชิเดโกโรคัมเมเมงโกโรสุดาตะโดตุปัตตะกันตะมาวาโทยะหันโนอาโทจิงโกพิเสยะกามะปะระณ่องไนกะตะเถโรยิมากัตตะวะมะเทติกัมปุฏฐะไปคูยะหันโนโกอาหะไม่หนอมุบี कई अवैधो आहा मैं नो मुवी तनी कदरा आदमी अगर ठोले यावर है ना मैं आवू तो डामी जावने जातेंगा ये अम्मा पियाला वन्निया वाडी नो डो बुला वन्डी डी वन्निया वाडी नो डो बुला वन्डी हुए आहा मैं नो मुवी अगर ड्रंग ड्रंग जेंटो के से वो जमा चुके गया ना वे अगर बाली ने पे मैं हनामियां आवृतो डामिंसा वनिंसा तेंगाई यमामा आलोको कोडो ऐंसो अन्य पे ना इरामा पुरी आदमोटे पटी होता मैं हनामियां डामिंसा वनिंसा तेंगाई यमामा नौ सोंजामा ने पे यम नौ सोंजामा ने पे यम आवृतो मार्शिंडो शिमाका द्वारा दिस मार्चिंसो ले आवृतो मार्शिंडो पुरी आदमो ठिपटी डामो पटी पाहे यदि पुरी आदमो ठिपटी हमें का कमा नीलो पुसी थे मा नीजे थे मा चबुले पुकड़ो तू बुले में दिला मैं का कमा नी लाल द्वारे का खी द्वारे का जब पीले ओसो नालो बियो ले दिला हो नौ मान निकाय भी नौ मान निकाय भी हमारा भी योग्य भी जन्य है जोड़ा ताकि हम लोग खुशी को मैं शी को हम लोग हमारा अन्नागा को शी कौन जा मैं कहा कमान जानू लोग है जो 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 जिम होगा ने जो मैं जोड़ा अति को अन्नागा को नौ लो दो ने अति को शी लो दो ने लंदवारे निवे लंदवारे का मैं มันน่ะไม่เอาได้ล่ะไม่เอาได้เราสิเลยลําตัวได้ก็ไม่เอาได้เราสิยกพี่เราหนอกยกพี่เราหนอกไม่เอาได้เราสิเปียวๆๆเสร็จแต่อติโกตัวอนาคตต้องถ่ะล่ะอะอย่างปุริอัตตมเตปริยะเมกะกัมมานีโหลมาฮะปุริโกไถปฏิเนตวยเป็นอะธรรมะ ธรรมะนี่วินัยละเยอะเนี่ยอัญญาอัญญธรรมะหาตั้วอภิธรรมาขอราเปวินัยละวินีขอราเปปริกะต้องมองขอราปริกะต้องมองขอราเนี่ยตัวอัตตมะมาธรรมะก็ตั้วอภิธรรมะอ่าสรุปเอาตั้วอภิธรรมะเนี่ยสัญจรไปปุ๊บธรรมะก็ตั้วอภิธรรมะตะเนียจึงอัตตมะก็ธรรมะก็กุตุกัมมปทาเตยะ 7 บาอะก็สัญจรไปสรุปอกุตุกัมมปทาเตยะ 7 บาโตตะเวอาวุนิยมาวินัยก็แลปริกะต้องมองมาวินีเปล่าวินี
တနည်းအားဖြင့်တံဝရဝိနိပဟာနဝိနိယဆန့်ကျင်ဖက်တရားတံဝရဝိနိပဟာနဝိနိယဆန့်ကျင်ဖက်တရားစောင့်စည်းတဲ့ဝိနိပဲတဲ့ဝိနိပေါ့ဝိနည်းယောပြိပါရေဒီဝိနည်းယောကဝိနည်းကိုပြောတာတနည်းအားဖြင့်တံဝရဝိနိပဟာနဝိနိကိုပြောတာအဲ့ဒါပြီးအကျင့်ပြီးပြီးတော့ကဝါရီနောပုဂ္ဂိုလ်နောက်လိုက်တာပဲရှိတာရောက်ကဒါပဲအာဓမ္မောသုတ်အဘိဓမ္မာဤဆန့်ကျင်ဖက်တိဝါကုတုကမ္မပဋ္ဌာတရား၁၀ပါးဤဆန့်ကျင်ဖက်ဖြစ်သောအကုတုကမ္မပဋ္ဌာတရား၁၀ပါးတိပုရိဒိဗ္ဗတိရှိ၌တောက်ပလတ္တံဟောရှိတာအတိတ်ကိုသုံးနေရှိဖို့ဒီမှာအနာဂတ်သွားသုံးတယ်တဲ့ပုရိဒိဗ္ဗတိရှိ၌တောက်ပလတ္တံအဲ့ဒါမက္ခကမ္မနိဝါမချာမီတောက်ပလတ္တဝါမတောက်ပမီတို့နေရာထဲမှာယာဝရောပူရာရောပူရေနဲ့ရှင်နဲ့ဝတ္တမဥပဝအနာဂတ်အနဲ့မှာသိရမှာလို့နေရာထဲမှာဆိုတယ်မလားယာဝရောပူရေရောပူရာရောပုတ်တယ်နဲ့ရှင်လို့ရှိရင်ဝတ္တမဥပဝအနာဂတ်အနဲ့မှာသက်ပါတဲ့အာဓမ္မသုတ်အဘိဓမ္မာဤဆန်းကျင်ဖက်သည်ဝါအကုတုကုတုကမ္မပဋ္ဌာတရား၁၀ပါးရေဆန့်ကျင်ပေတော့အကုတုကမ္မပဋ္ဌာတရား၁၀ပါးဒီပုရိသေပတိရှင်းနဲ့တောက်ပါလတ္တဝါမကြာမီတောက်ပါလတ္တဝါမတောက်ပါမီအဲ့ဒါဒီအားလုံးကဟိုခုနဟန္နမယံဓမ္မင်းဇဝနည်းဇသင်္ခါရေးရမှာပျံလှည့်ပါလေအာမကောင်းတဲ့မင်းများတို့ကြိုတော့အာဓမာရီကောင်းမထောင်တန်ဒီကမင်းနဲ့လို့ကြာကြောတော့တပိတော်ကြီးအေးဆေးကြလို့တော့မတော်တော့ဘူးကောနဲ့ရှင်မကတော့ဒီရှင်မရှင်ရကကြီးဆုံးဖြစ်နေဟုတ်လားဘုရားကလည်းသူ့ကိုဘုရားကိုကြားထားခဲ့တာဟုတ်ဗျချင်းရောက်ခဲ့တာညဟုတ်လားဒါရီပုဒ္ဒရာတို့မဟုတ်လားနေကငါထည့်ရင်ပြိနိဗ္ဗာန်စံကြမှာငါပြိနိဗ္ဗာန်စံပြီးဒီကတ္တပါပဲကြံတော့မှာအနန္တလည်းအဲ့ဒီချင်းကိစ္စပြေမှာမဟုတ်ဘူးပြီးတော့မှကတ္တဝါလာကြီးဟိနယောဓမ္မောဓမ္မောပฏิပါဟိယတိဓမ္မောသောအပိဓမ္မာကိုဝါကုတုကမ္မပဓာတရား၁၀ပါးကိုကြာပူရိယလိုက်ရမှာနော်ပူရိပฏิပါဟိယတိရှင်း၌တားမြဲအလတံပုရိနေရှင်တဲ့ကြောင့်ဝတ္တမဥပကအနာဂတ်အနတ်မှာသတ်ထားတာပုရိပတိပါယံဒီရှင်း၌တောက်ပလတ္တဝါမချာမီတောက်ဘာပြောပြီလဲရှင်း၌တာမီအလတ္တဝါမချာမီတာမီအလတ္တဝါမတာမီအံ့မီမတာမီအံ့မီအဝိနယောဝိနီဤဆံကျင်ဘက်ဒီဝါတံဝရဝိနိပါဏဝိနိဤဆန့်ကျင်ဘက်တရားတိပုရိဒိဗ္ဗတိရှင်းနဲ့တောက်ပါလတ္တဝါမချာမီတောက်ပါလတ္တဝါမတောက်ပါမီဝိနိယဝိနိကိုဝါတံဝရဝိနိပါဏဝိနိကိုပုရိပတိပါရေယတိရှင်းနဲ့တာမြေအလတ္တဝါမချာမီတာမြေအလတ္တဝါမတာမြေအမီအာဓမ္မပြီးတော့ပုဂ္ဂလလာတယ်ပုဂ္ဂလာပဲအရာကောင်တရားဒီလိုပဲထဲရနော်ပုဂ္ဂိုလ်ကအရာကောင်တာပဲခွာတော့အာဓမ္မဝါရီနောသောအဘိဓမ္မာယေဆန့်ကျင်ဖက်ကိုပြောဆိုလေရှိကုန်သောပုဂ္ဂိုလ်တို့သည်သောအဘိဓမ္မာယေဆန့်ကျင်ဖက်ကိုပြောဆိုလေရှိကုန်သောပုဂ္ဂိုလ်တို့သည်ဝါကုတုကမ္မပဒတရား၁၀ပါးယေဆန့်ကျင်ဖက်ဖြစ်သောအကုတုကမ္မပဒတရား၁၀ပါးကိုပြောဆိုလေရှိကုန်သောပုဂ္ဂိုလ်တို့သည်ဗလဝန္တောအာရှိကုန်သည်ပုရိဝန္တိရှိ၌ဖြစ်ကုန်လတံဝါမကြမီဖြစ်ကုန်လတ္တဝါမဖြစ်ကုန်မီဟာရမဝရီဒီအာမကောင်းသေးခင်နဲ့ကောင်းမထောင်သေးခင်ကောင်းမထောင်နိုင်သေးခင်နဲ့ဓမ္မဝါရီနောသောအဘိဓမ္မာကိုပြောဆိုလေးရှိကုန်သောပုဂ္ဂိုလ်တို့သည်ဝါကုတုကမ္မပဋ္ဌာတရား၁၀ပါးကိုပြောဆိုလေးရှိကုန်သောပုဂ္ဂိုလ်တို့သည်ဒုက္ခလာအာမရှိကုန်သည်ပုရိဝန္တိရှင်း၌ဖြစ်ကုန်လတ္တဝါမကြမီဖြစ်ကုန်လတ္တဝါမဖြစ်ကုန်နီအဝိနိယဝါရီနောဝိနိဤဆံကျင်ဘက်ကိုပြောဆိုလေရှိကုန်သောပုဂ္ဂိုလ်တို့သည်ဝါတံဝရဝိနိပဟာနဝိနိဤဆံကျင်ဘက်တရားကိုပြောဆိုလေရှိကုန်သောပုဂ္ဂိုလ်တို့သည်ဗလဝန္တောအာရှိကုန်သည်ပုရိဝန္တိရှင်း၌ဖြစ်ကုန်လတ္တ
วามจามีพิกลนะเดวามพิกลมีวันนี้วารินะวันนี้ก็เบื่อสุดเลยสิวันนี้บุกโรดีว่าตั้งวันละวันนี้ป่านนั้นวันนี้ก็เบื่อสุดเลยสิวันนี้บุกโรดีทั้งวันละอามิสิโกนีปุริวันที่ปุริยาก็ลงมาเนาะก็ลงบ้างเสียเลยแล้วจะเปลี่ยนปุริวันที่เสียนายพิกลนะเดวามจามีพิกลนะเดวามพิกลมีเสียเปลี่ยนเลยမယံငါတို့ဒီဟန္တာယခုဝါအသောတလျံဝါကြိုတင်၍ဟန္တာယခုဝါအသောတလျံဝါကြိုတင်၍တပိတော်တို့ကကြိုတင်မှဖြစ်မယ်ကိုတော်တို့မြန်မြန်ပဲလုံးမှဖြစ်မယ်ကိုတော်တို့ဘုရားရှင်ရဲ့ဥဒ္ဒဇယုတ်လည်းအလောင်းတော်ကြီးရှိနေတဲ့တန်းတော်ဟောမှာဟောဟောမှာသုဘတကြီးကတော်တော်ကံလာနေပြောနေပြီကိုရောမကြခင်အာဓမ္မတွေထုံးကားတော့မယ်ကိုရောဝိနည်းစံကျင်ပတ်တယ်လာတော့မယ်ကိုရောလာတော့မယ်တပည့်တော်တို့ဝရိယရှိကြမှာဖြစ်ကြမယ်ကိုရောတတိရှိမှာဖြစ်ကြမယ်ကိုရောတို့မြန်ကိုရောအဲဟုတ်လားဟန္တာယခုဝါသောတလင်ဝါချုပ်တင်ရဓမ္မေသာသုအပိဓမ္မာကို၎င်းဝိနည်းသာဝိနည်းကို၎င်းသင်္ဃာယေယမပေါင်းစုယောကသံဃာနာတင်ကြကုန်သို့အဲအဲ့လားဟာဣတိကဒရာအမြအာဃာရထုတ်ပိခေပိသဆိုဣတိပြန်လဲပုံမလို့တော့ပြီးရောဟာလားအဲဒီစိန်ကဘုရားတော်ဘီမကကမဏီယခွဲပြီးဟင်ပူရိရှိ၌အဓမ္မောတုပိဓမ္မဤစံကျင်ပတိဟာအကုဒုကမ္မပဒါကုဒုကမ္မပဒါတရားဆေပါဤစံကျင်ပတိတော့အကုဒုကမ္မပဒါတရားဆေပါသည်ဒေဝတိတောပလတံအဲ့ဒါကိုမေဃကမဏီခေါ်တာနော်အဲ့ဒါကိုတွဲပြထားတာပူရိဒေဝတိရှင်နဲ့တောပလတံဆိုခွဲပြတာခွဲပြရင်ပူရိရှင်နဲ့ဒေဝတိတောပလတံဒါမေဃကမဏီနော်လမ်းသွားတဲ့အခါရောက်ပြီးတာကိုနောက်လို့ပြောတယ်မရောက်သေးတာကိုရှိလို့ပြောတယ်မနောထုံးစံပြောရမှာကရောက်ပြီးတော့အတိတ်လို့ရှိလို့ပဲပြောရမှာမို့လားမရောက်သေးတာနောက်လို့ပဲပြောရမှာအနာကပြောရမှာမို့လားဟုတ်ပြောင်းပြန်ပြောတာလမ်းသွားတဲ့အခါပြောင်းပြန်ပြောတာရောက်ပြီးတဲ့အတိတ်ကိုနောက်လို့ပြောတယ်မရောက်သေးတဲ့ရှိမရောက်သေးတဲ့အနာကကိုရှိလို့ပြောတယ်အဲဒါကိုမေကကမနီလို့ခေါ်တယ်ကဲလွယ်ပါတယ်ဆေးရဟုတ်ပြီဗျာကဲအရင်နေ့ကဝတ်ကြဆက်သွားကြမယ်ဗျာဝတ်ကြဆက်သွားကြမယ်ဗျာစัจချရန်ဗျာနိစနစ်နဲ့တွားရတဲ့အတန်းဖြစ်တယ်ဗျာနိစနစ်ကိုစိတ်ပါဝင်စားစွာလေ့လာမှတ်သားရမှာဗျာစာမြန်မြန်ကုန်ဖို့ဟာစัจချရန်အလုံးမဟုတ်ဘူးဗျာကောင်းတဲ့နည်းရဖို့ကစကြရန်အလုပ်ပြ။ယနေ့အခါကိုရွေးဝဲကြပါရဇိကနံပါတ်3ကိုကျော်ပြီးတော့သွားတယ်။နံပါတ်2မှာကျန်တဲ့ကလေးခုနထားခဲ့တယ်။ဟုတ်လား။ဘာပဲလို့ထားခဲ့တာလဲဆိုတော့နံပါတ်2မှာကျန်တဲ့ကြာနံပါတ်ဇိကနံပါတ်3ဝကြကွဲမှာပဲတက်လို့ရပါတယ်။ဝကြအမျိုးအစားမကွဲဘဲနဲ့ကျန်တက်လို့မဖြစ်ပါဘူး။ပါရဇိကံမဟုတ်ပါဘူးဒီလက်ကနဲ့တူတူပဲဝကြကွဲမှာပဲတက်လို့ရမယ်အထသာလီနဲ့တူတူပဲဝကြမျိုးစားကွဲမှာပဲတက်လို့ရမယ်ဝကြမျိုးစားမကွဲဘဲနဲ့ကြမ်းတက်လို့မရပါဘူးအဲ့လိုသိရအောင်လို့ကြမ်းတက်တာလေးခဏထားခဲ့ပြီးတော့ဝကြမျိုးစားအရင်ခွဲတာဗျပါရဇိကံနံပါတ်3မှာစားဆက်တယ်မြတ်စာဇတ်တွေရမှာစာဇတ်တွေကျွမ်းကျင်မှာနမနဲ့မှာအထွက်ဆိုတာလုံးလို့ရပါတယ်စာမဆက်တဲ့ခက်နဲ့စာလည်းမထွက်တတ်ပါဘူးအဲကြောင့်ဗရာဇိကနမတော့နမနဲ့မှာကျန်တက်ဖို့ရဲနမနဲ့မှာကျန်ထွက်ဖို့ရဲဝကြမျိုးအစားခွဲခြင်းနဲ့စာဇတ်ချင်းကိုလုတ်တာဗျာအဲနေ့ကယန္တနေ့ကခါခွဲဝကြနမပေးခဲ့ပြီကာကြီးဝကြမှာသောရဏပဲရှိရဲ့ဆက်လက်ပြရတဲ့ကြောင့်ဝကြလာမှာဝကြပါအခြားအခြားတချို့တချို့နေရာတွေမှာတော့
ยัตถายัตถะปริเทวะอธิปายาอัปปากตะตัตถิวะยันตันตัตติหิลังวณียวะโกวิโรสโซจะสกาไตမပေါ်လွန်သေးတဲ့ဥစ္စာကိုပေါ်လွန်အောင်ရည်တရည်နဲ့ချဲ့ပြရပါလေရည်တရည်နဲ့ပြောပြရင်ဝိထာရဝကြလည်းဖြစ်တတ်ပါလေတို့နေရာတို့နေရာဒီမှာတော့မဟုတ်ဘူးနော်ဒီနေရာမှာတော့ကာကြီးကိုခါခွင်းနဲ့ချဲ့ပြတာမဟုတ်ဘူးကာကြီးကဒီသာတ္တုကံဘာဝဒနာတင်နေညမှာဒါလေးကိုသောရဏပဲရှိလို့ဘာပပိကူတရားအဲ့လိုအောက်မေ့မှတ်တင်ကြတယ်မဟုတ်လားဘယ်လိုလဲသူပြောတဲ့အတိုင်းပဲဆရာလောမြောက်သွားတယ်မဟုတ်လားဆရာမရှိတော့ဘူးမဟုတ်လားအာမဟုတ်ပါဘူးဓမ္မဝိနည်းရှိသေးရင်ဆရာရှိပါသေးတယ်ဆရာမလွန်သေးပါဘူးသောရဏဘယ်ရှိရဲ့ဆက်လက်ပြရကြအောင်ဝကြရံဘတခါအဲ့ဒီမှာအစိတ်ရာဝဓမ္မဝိနည်းတတိတိကရသလားပြမှတ်ရပြရတော့ကြောင့်ဝမသတ်မှတ်အသေးတဲ့စကားကိုပြရတဲ့ကြောင့်အာနိယမဒါဝဆက်တဲ့နောက်ဝကြရတော့တပြင်းမှားရပြရတဲ့ကြောင့်ဝါသမှားပြတဲ့စကားကိုပြရတဲ့ကြောင့်နိယမဝကြာအာနိယမနိယမနှစ်ပါးစုံတဲ့ကြောင့်ဥတ္တမဝကြာလို့အဲ့လိုခွဲခဲ့တယ်နမနှစ်မှာကြမ်းတဲ့ခန္ဓာကအဲ့ဒီခါဝေဝကြာရှိကနဲ့နောက်ကိုတက်ခန္ဓာပါဒါပြီးမှတက်တယ်နော်သုံးပြီးသွားမှတက်တယ်တက်ခါခန်းငန်နဲ့ဂါကြီးကခွတွဲပြောရမှာဗျာသူကဒီလားကံငယ်နေကကြီးကတွဲပြောရမှာဝကြမျိုးဇာတ္တမှာဝကြရမပက္ခဒံလီပါကတိလေးလီဧကကဆိုဧကကလေးဝကြမှာဒံလီကရဏဝကြဟုတ်တင်ညိတအာဂမယူကြဒံလီယင်းတဲ့နေရမှာနော်ဟုတ်တင်ညိတလို့တက်တာရအာဂမဒံလီကရဏပါတဲ့ဒံလီကရဏနှမျိုးမှာအာဂမဒံလီကရဏဝကြပါတန်လီကရဏကနှမျိုးရှိတယ်ယုတ်တိတန်လီကရဏအာဂမတန်လီကရဏလည်းနှမျိုးရှိတယ်ကိုဋ္ဌသားတဲ့ပုဂ္ဂိုလ်ရဲ့စကားနဲ့ကိုးကားပြတဲ့နေရာမျိုးဆိုရင်အာဂမတန်လီကရဏလောကယုတ်တိဓမ္မယုတ်တိတွင်ခိုင်မြဲအောင်ပြတဲ့နေရာယုတ်တိတွေပြပြီးခိုင်မြဲအောင်ပြတဲ့နေရာဆိုရင်ယုတ်တိတန်လီကရဏဟုတ်ဟိုဒီနေရာမှာခန်းငယ်နဲ့ဂါကြီးနှစ်ခုကိုပေါင်းပြီးတော့မှအာဂမတန်လီကရဏတန်လီကရဏကဘယ်လိုနေရာမျိုးမှာပြရတယ်လဲဆိုတော့ထူဆန်းရဲကနှစူပြရဲလှူရှားမခိုင်ရှင်းနဲ့ရိုက်မြဲခိုင်တန်လီခင်းရှိကပြောခဲ့တဲ့ကိုယ်စကားကထူဆန်းသွားလို့သူများမယုံမှာဆိုလို့လုံလာကြည်လားလို့သူများမယုံမှာဆိုလို့လုံပါဘူးပဲဘုရားကိုယ်တိုင်ဟောထားတာရှိပါတယ်အရင်ပြောတာမဟုတ်ပါဘူးဘုရားဝေစကားရှိပါတယ်ကိုတက်တာတဲ့လောကအမျက်ဆုံးဖြစ်တဲ့မြတ်စွာဘုရားရဲ့စကားနဲ့ကိုးကားပြတယ်ဘယ်မှာထူးဆန်းသွားတာလဲခါခွေးမှာထူးဆန်းသွားတယ်ဓမ္မဝိနည်းအရပြိတ္တကသုံးမူတည်နေတဲ့တညာကာလပါလုံးဆရာမလွန်သေးပါဘူးဆရာရှိပါသေးတယ်ဘုရားမှာပြိနေမှာဆန်းသွားပြီးရှိမှမရှိတော့ပဲနဲ့ဒါဆရာမလွန်မနေမလဲလွန်နေမလားအာမလွန်ပါဘူးဆရာရှိပါသေးတယ်ဟုတ်လို့လားဟုတ်တယ်ဘုရားစကားရှိတယ်ဆိုပြီးတော့ဟုတ်တယ်ညတံဘဂဝတောယောအာနန္ဒစသည်ဖြင့်ဘုရားဟောစကားနဲ့ကိုးကားပြတာဘုရားဟောထားတာရှိတယ်အာနန္ဒငါကမင်းတို့အတွက်ဓမ္မနဲ့ဝိနည်းကိုဟောလေဟောပြီးပြီကွာပညာလည်းပညာပြီးပြီမဟောရပြောရမယ်ကိစ္စအလုံးစုံသွားပြီပြည့်စုံသွားပြီဗုဒ္ဓကိစ္စပါမှမရှိတော့ဘူးအလုံးစုံသွားပြီအဲ့ဒီငါဟောခဲ့တဲ့ဓမ္မနဲ့ဝိနည်းကတိကသုံးပုံတရားပေါ့နှစ်ခုဟောရတုတ်တန်ဆံရာတွေအဘိဓမ္မာဆံရာတွေအလုံးကဓမ္မဝိနည်းကဝိနည်းအဲ့ဒါဒီငါဟောခဲ့ပြီပညာခဲ့ပြီအဲ့ဒီဓမ္မနဲ့ဝိနည်းဟာငါမရှိတဲ့နောက်သင်တို့ရဲ့ဆရာပဲမရှိတော့ငါတဆူတယ်ဟောမှာငါမရှိတဲ့နောက်တင်းတို့ကိုဟောမှာကဘုရားဘုံဆရာဘုံ7400မြတ်ကြီးဘာအမ်းရဲ့ရလူသေးလေกว่าဆိုတော့ဘုရားကဟောခဲ့တဲ့စကားရှိပါလေလို့ကိုးကားပြတာဗျာခါခွေးကထူးဆန်းသွားလို့သူများမယုံမှာဆိုတာနဲ့ခိုင်မလုံတဲ့ဘုရားစကားနဲ့ကိုးကားပြတယ်အဲ့ဒါကြောင့်မအာဂမဒံလီကရဏဝကြတဲ့နော်အာဂမဒံလီကရဏခါခွေးဝကြထူးဆန်းသွားတဲ့ကြောင့်ဝိတ္တနာဝါရီသောတကပုဂ္ဂိုလ်လှုပ်ချောက်ချားလို့စကားရံလဲတော့မှကြံကြံဖန်ဖန်ဗျာ
မယုံအံလိုက်တာဆိုပြီးတော့လောက်မှာဆိုတော့ဘာမယုံရှားရှိလဲကွာဘုရားဟောရှိသားပဲဆိုတော့ကိုကပြတာအဲရောက်သူဆန်းရေကနှစုပြရွေလှူရှားမခင်ရှင်းနိုင်ရင်မြဲခံတန်လေခဲဝိတန်ချုပ်ချမလှူရှားအောင်ကိုကတက်တဲ့ចောင်းရှာွေရဲ့အခြေတိယနိဗ္ဗာန်ကမြဲမြံတန်လေသာဝိတဏဝါဒီကလည်းစောတကပုဂ္ဂိုလ်လှုပ်ချုပ်ချလို့မရအခိုင်မာဆုံးစကားလုံးနဲ့ကိုကပြလိုက်တာအာဂမတံလေကရဏလို့ခေါ်နော်မြန်မာစကားဒီမှာလဲအကိုအကပြရှိကြတာပဲဇာရေးကြတဲ့အခါအကိုအကလေးတင်အမိညာပြုဇာလေးတင်မိညာပြုတော့ရေးကြတာဟုတ်လားကိုကကိုချောက်ပြီးတော့စကိုပေါ်တော့ချောက်ရေးရတာမဟုတ်ဘူးဒါကြောင့်ငါပြောတာအရင်မဟုတ်ပါဘူးကငါတက်တာတဲ့အတာဆုံးမြတ်စွာဘုရားဟောစကားရှိပါတယ်ဆိုပြီးတော့ကိုကပြတာဒါကန်းနေတဲ့ကားကြီးနှစ်ခုလုံးပေါ်ရမှာနော်နောက်တစ်ခါပြန်ပြီးတော့မှကားငယ်ငယ်ကကြူပြန်ခွဲရမှာနော်။ဒါကြောင့်ကားငယ်ကကြီးဝဲကြလို့ဒီခါခွဲဝဲကြဖို့အာဂုံပါဠိအပြင်ခိုင်မြဲအောင်ပြုသောကြောင့်တန်လီခိုင်မြဲအောင်ကရဏပြုတာတန်လီကရဏ။အာဂုံအပြင်ဆိုတော့အာဂမနော်။အာဂုံပါဠိအပြင်ခိုင်မြဲအောင်ပြုသောကြောင့်အာဂမတန်လီကရဏဝကြမိ။ဟိတိအာဂမတန်လီကရဏသောတကနိဗ္ဗာန်မိ။ဒီကတော့ထွန်ပြတာဟုတ်လား။ကောင်းကြတာရေဥမပိခေကြီးပဲအခန်းထဲမှာတစ္တာရှိတယ်စာအုပ်ထက်တဲ့တစ္တာသင်္ကန်းထက်တဲ့တစ္တာရှိတယ်ညကျတော့သင်္ကန်းယူမလို့အခန်းထဲမှာလည်းတော့မောင်းလုံနေရတစ္တာတွေလည်းတလုံးနဲ့မဟုတ်အဲတော့ယူရတာမလွယ်မောင်းနေတယ်တော့မိခလုံးရှိမိခလုံးဖွင့်မိခလုံးမရှိရင်လည်းပဲလည်းနေတာမိလေးထုံဓမ္မမို့လည်းဖျောင်းမိလေးထွန်းကြည့်လိုက်တော့သာဥဒ္ဒတာယောသင်္ကန်းတ္တာယောသွားတွေ့တယ်သင်္ကန်းတ္တာဖွင့်ပြီးတော့သင်္ကန်းယူလိုက်ရောပေါ့ဒီသင်္ကန်းတ္တာတွေကသင်္ကန်းဟာမိထွန်းလတ်လို့ပေါ်လာတာလားမဟုတ်ဘူးငကိုရှိနေပြီသားပါမိထွန်းလတ်လို့မြင်သွားတာပါထွန်းပြတာပါနော်သူကမရှိတာကိုရှိအောင်မလုပ်နိုင်ပါဘူးမိရလေမိရမရှိတာကိုရှိအောင်မလုပ်နိုင်ဘူးရှိနေတဲ့ဥစ္စာမမြင်ရတာကိုမြင်အောင်ပဲပြနေတယ်ဇောတကလည်းဒါမျိုးပဲသောတကားကမရှိသေးတာကိုရှိအောင်လုံးမပြည့်နိုင်ရှိပြီးသားကိုမြင်အောင်ထွန်ပြလာဟောကြသောတကားမိပါထွန်ပြရုံးမဲ့တန်တယ်ပစ္စည်းပေါ်လာတာဟာမိကြောင့်ပေါ်လာတာမဟုတ်ဘူးပစ္စည်းကငကောသာရှိနေသေးတာမောင်းလို့မမြင်ရဘူးမိထွန်လိုက်ကမှမြင်ရတာအဲ့တော့ယူလို့ရတယ်အဲ့တော့မိဟာထွန်ပြေမြင်ရအောင်ထွန်ပြပေးရုံသာတန်းနိုင်တယ်မရှိတာရှိအောင်လုံးမပေးနိုင်ဟောကြသောတကားမိပါလည်းထို့အတူပဲမရှိတာရှိအောင်လုံးမပေးနိုင်ရှိတာကိုသာထွန်းပြပေးမယ်။သူထွန်းမပြရင်လည်းခငယ်ဟာခါကြီးဟာအာဂမတန်လီကရဏဟာအာမိကအာဂမတန်လီကရဏပဲထွန်းပြတဲ့ရုပ်တရားသိရတာပေါ့ဗျာ။သူထွန်းမပြလည်းညာနေစဉ်းစားရင်အင်းဒီဝေချာဟာအာဂမတန်လီကရဏဖြစ်ရမယ်။ဇာကြတဲ့အဝဝတဲ့ပုဂ္ဂိုလ်ကစဉ်းစားရပါလေ။ဒါကြောင့်အာဂုံပါဠိအပြင်ခိုင်မြဲအောင်ပြုသောကြောင့်အာဂမတန်လီကရဏဝကြမိဟိဒီအာဂမတန်လီကရဏသောတကအနိပါရမီ။အဲ့ဒါနှဝကြလုံးပေါင်းပေးတာ။ထိုတွင်ဆိုပြီးတော့ပြန်ခွဲ။ကံငယ်ကတတ်တ်ကာကြီးရတတ်တ်ခွဲရမှာတော့ကာကြီးခွဲရမှာပါပဲသို့တော်လဲကာကြီးပေါ်သွားအောင်ကံငယ်ကို thank you ပါလို့မှာ။ကံရပင်ခိပကာကြီးရဝိထာရဝိထာရမှာကြောင်းချင်းရဆိုတဲ့အတိုင်းဟောပုံအချင်းအရာကိုသယုတ်အားဖြင့်ထုတ်ချက်ပြတာဖြစ်တဲ့ကြောင့်ကာကြီးရဝိထာရသူကဝိထာရပြောရင်ကံကလော်လျောက်ပင်ခိပဘုရားကဒီစကားဟောတဲ့ဟာဒီစကားဘယ်မတော့ပြောပါဦးသယုတ်ဟောပုံလေးကိုလည်းပြကြောင်းပါဦးဆိုတော့ရောအာနန္ဒစသဖြင့်ကြားလိုက်တာဒါကြောင့်ဘယ်နေရာမှမဆိုပေါ့နော်အဂမတန်လီကရဏကိုတဝက်ကြောင့်နှဝက်ကြောင့်ခွဲပြပြီဆိုရင်ဒါရှိပါဟာသင်္ခေပနောက်ကအချင်းအရာပြောကြအာကာရစကားရဟဝိထာရမှာကြောင်းချင်းရဆိုတဲ့အတိုက်အချင်းအရာနဲ့ပြတာဝိထာရပဲဒါကြောင့်ဒေါ်တွင်ကံငယ်ဝက်ကြာသည်ငုတ်ခြင်းသောအနေကိုပြသောကြောင့်သင်္ခေပဝက်ကြမည်ကာကြီးတင်ပြလိုက်လည်းပြီးပါလေအဲ့တော့ကာကြီးကိုဝိထာရပြောလိုက်ရင်ကောင်းငယ်သင်္ခေပပေါ်ပြီပေါ့ဗျာဒေါ်တွင်ကာကြီးဝဲကြပြီကောင်းငယ်ဝဲကြနှငုတ်ကျင်းသောအနေကိုအကျေအပြင်းချဲ့ပြသောကြောင့်ဝိထာရဝဲကြမိ
သူ့ကိုဝိထတာပြောရင်ငါငယ်သင်္ခေပပေါ်ရောပေါ်လို့လေဟုတ်လားဝကျနာမပေးတာတော့ကပဲပေးဥထုံးစရာရှိတာတော်တွင်ခါကြီးဝကျကြီးခါငယ်ဝကျနဲ့မုတ်ကျင်းသောအနည်းကိုအကျေအပြင်ချက်ပြသောကြောင့်ဝိထာရဝကျမိထိုတွင်ခါကြီးဆိုရင်ခါခွေးတန်ပြန်နာမပေးဘောမခဲ့လေဟုတ်လားအဲဒီလာဆာရခါငယ်ခါကြီးနာမပေးမယ်ကာကြီးဝကြတန်းခွက်လေကာကြီးတန်းခွက်လေဟာသောသောလေကာကြီးဝကြပြီကာကြီးဝကြနာငိုခြင်းသောနာကိုအရှင်အားဖြင့်ပြောသောကြောင့်ဝိထာရဝကြမိဒုက္ခကြီးဝကြ၌သောကကြီးဝကြဖြင့်သောကကြီးဝကြဖြင့်ကာကြီးဝကြဟုတ်ကားကဘောနေကားငါသင်္ခေပသောသူဖြစ်ခဲ့ပြီးပြောနေပြီသောကာဓိဝကြဖြင့်ယောယောအနန္တမြာတံဘောသာဝိယောသာနေတိယောပညာသောဥတော်မကြသည်ညာဖြင့်မဝိကြသောကြောင့်ဝါမတမသေသောသံဃာကိုပြသောကြောင့်အာမြမဝကြမိဟုတ်ပြီသောဟောမမိသိယတာသတ္တဥတော်မကြသည်ညာဖြင့်မဝိကြသောကြောင့်ဝါသမာဓိသောနှုတ်ကိုပြသောကြောင့်ဓမ္မာဓိသောစကားကိုပြသောကြောင့်ဝါသမာဓိသောစကားကိုပြသောကြောင့်ဒီယမဝကြမိတံပေါင်းတံပေါင်းတံပေါင်းဘာဒီဝကြသည်ဘာဒီဝကြသည်ကာနဝကြအာနိယမနိယမကာဒီဝကြသည်အာနိယမဒီယမနဘာဆုံးသောကြောင့်ဥဒ္ဓမဝကြမိဟုတ်ပါလေပြန်ခွဲပါဦးရှင်းတော့ကာငေကာဒီဝကြသည်ဝကြနာကာဘုဝနမသုံးသောကြောင့်ဥဒ္ဓမဝကြမိအော်ဥဒ္ဓမကဥစဉ်ကိုရင်သာရှိကြမှာလို့ဝကြလည်းဥဒ္ဓမရှိကြပဲနော်ဟိုဥဒ္ဓမနဲ့စတဲ့တော့စာဟုတ်သေးလေဥဒ္ဓမရှိတာကိုရှိတယ်စာဟုတ်သမလည်းဥဒ္ဓမရှိတယ်တခါငါဝကြငါဝကြကိုနာမည်ပေးမယ်ဆိုအနေပေးတော့တတ္တမလို့ထည့်ပေးတယ်မဟုတ်လားဗျာတတ္တမလို့ထည့်ပေးတယ်တတ္တမကခန်းငယ်ကကြီးကလာတဲ့တတ္တမမဟုတ်ဘူးအာဂမတန်ဒီကိုဘာမှသောရကတက်စရာလည်းမလိုတော့ဘူးခါခွေးကလာတဲ့တတ္တမယာဝတ္တမဝဏိယောတိတိဓာဝနာတိတာတတ္ထုကမေဝပါဝဒနာဟောတိတတ္တမယန္နုနာဟံလို့ဒီလိုဆက်ကြတာနော်အဲ့တော့တတ္တမဆိုတော့ခါကိုဝဲကြရဲ့အကျိုးကိုပြတာတဲ့နော်မဝကြဒီခါကိုဝဲကြရဲ့အကျိုးကိုပြသောကြောင့်ဖလာဝကြမိတသမထောသဓမ္မဝနိယတိသမြကာလပါလုံးဘုရားစကားတော်ဒီမလွန်တိတော်ဆရာရှိသည့်ဤအဖြစ်ကြောင့်ယထေတံပြရလအတ္တစီရာတိတိကံတထတဲ့ဒိနအကာရဏအဟံတမင်းဇဝနိယဇသင်္ဂယေယံအကျိုးကိုပြတာဓမ္မဝနိယတိသမြကာလပါလုံးဘုရားစကားဟာမလွန်တိတော်ဆရာရှိတယ်ဆိုတဲ့စကားရဲ့အကျိုးကိုပြတဲ့ကြောင့်ဖလဝကြဓမ္မဝနိယတိသမြသာသနာဟာမလွန်တိတော်ဆရာရှိတယ်လို့ဆိုတော့သူ့အကျိုးကပါလေဟောအဲ့လိုဆိုသာသနာကြာကြာတည်အောင်ဓမ္မနဲ့ဝိနည်းကိုငါသံဃာနာတင်ထားမှဖြစ်မယ်ဟောနော်သံဃာနာတရားချင်းအကျိုးရှိဓမ္မဝိနည်းရှိနေတဲ့တည်းကတော့ဘုရားရှိသေးတယ်ဘုရားမလွန်သေးဘူးဒီလိုဆိုတော့ဓမ္မဝိနည်းကြာကြာတည်အောင်ငါဓမ္မဝိနည်းသာသနာကြာကြာတည်အောင်ဓမ္မဝိနည်းကိုသံဃာနာတင်ထားလိုက်မယ်အဲ့ဒါအကျိုးတဲ့ခါခွေးရဲ့အကျိုးပဲနော်အဲအောင်ကြံတက်တဲ့ခါနဝကြကြံတက်ရှိဝကြထပ်ပနာထားရတယ်ဟေ့ဆိုတာပုံသေးမဟုတ်ဘူးနော်ဆက်ဆံမှုရှိမှထပ်ပနာထားလို့ရတယ်နဝကြဝကြံတက်ပါဆိုရင်ကာမေနကကြည်သွားထိုင်လွဲပြီနော်နိဗ္ဗာန်ထားလို့မရဘာလို့ဘာမှမဆိုင်ဘူးလေ။ကံငယ်ကကြီးနဲ့ငါကဘာမှမဆိုင်ဘူးလေ။ကံငယ်ကကြီးကခါဝေးကိုခံနေအောင်ပြတဲ့အကူအကတာဖြစ်တယ်။ကံငယ်ကကြီးအပေါ်မှာငါဝေကြနဲ့ပြန်ပြီးတော့ဘာမှဆက်သွေးပြီးစကားပြောစီရဘာမှမလိုတော့ဘူး။ငါဝေကြကခါဝေးကိုပြန်စကားပြောတာ။ခါဝေးကအကျိုးကိုပြန်တာ
ayo nga wo chan de yan tu set twe de kha ko da thapana tha ya ma kha ko da bubba nu da ne lo wa ma no ayo tatama lo the tha de tatama lo the tha de dhamma vinaya ti da nya pa da na ha saya ma lwon de ba bu so de saka ye a chu ko pya de cha phala wa cha tani ya bian tatama ha ti cha tatama be si ya ya tatama ba be ne တထရတသမာဆိုတော့တိကျတသမာရှိခဲ့ရာယူပါလတ္တကုလတ္တကုဏဝါကြအဲ့တော့အကျိုးရင်းနဲ့အကျိုးဆက်ကွာတာပါကွာအကျိုးဆက်ကိုလတ္တကုဏခေါ်တယ်အကျိုးရင်းကိုဖလခေါ်တယ်အဲ့တော့ဖလလို့ခေါ်လိုက်လည်းပြီးတာပါပဲလတ္တကုဏလည်းပဲခွဲရင်ဖြစ်နိုင်ပါတယ်လို့တော့မှတ်ထားပါနော်ခါခွဲဝဲကြဖို့ဆိုတဲ့ပြန်ရတော့အကျိုးကိုပြောတော့ကြောင်းလတ္တကုဏဝါကြဒါဆိုကျန်တဲ့ရမှာကျန်တဲ့တဲ့ကငါကြမ်းတဲ့ရင်ခါခွေးကနေတက်ပါဒါကြောင့်ဝကြမကွဲရင်ကြမ်းတက်လို့မရပါဘူးဆိုတော့မှန်တယ်နော်ဝကြဆက်သွယ်မှုကိုသဘောပေါက်အောင်မကြည့်တတ်ဘူးဆိုရင်ကြမ်းရင်တုံးကြလို့ကြမ်းတက်လို့မရပါဘူးဗာရာဇိကနံပါတ်3ကအချုပ်ပါဒီတခါကြမ်းတက်လဲဗာရာဇိကံ3နားလဲမအထက်တရိနီကြမ်းတက်လဲဗာရာဇိကံ3နားလဲမဗကြမျိုးစားကွဲမဆက်သွယ်ပုံကနားလဲမဒါကြောင့်ငါဝကြဟာခါခွေးနဲ့ဆက်သွယ်တာဒါကြောင့်ငါဝကြဒီခါခွေးဤဝကြရဲ့အကျိုးကိုပြသောကြောင့်ဖလဝကြမိဤဤကြောင့်တသမာရှိခေယယူပါလတ္တဂုံဆိုတဲ့အနေနဲ့ဆိုရင်တော့ခါခွေးဝကြကိုဆိုတဲ့ဖြင့်ရက်အပ်သောအကျိုးကိုပြသောကြောင့်လတ္တကုဏဝကြမိဤလို့လည်းနာမည်ပေးနိုင်ပါတယ်တသမာကတိကျဖြစ်နေလို့ပါရသမာမပါတဲ့တိကျဖြစ်နေလို့ပါနာမျိုးနာမည်ပေးရမယ်နော်ကြံတဲ့တော့ဒါခါခွေးကိုပဲထပနာထားမှာဘယ်လိုပဲနာမည်ပေးပြခါခွေးနာမည်ထပနာထားငါဝဲကြသည်ခါခွေးဝဲကြရဲ့အကျိုးကိုပြသောကြောင့်ဖလာဝဲကြမည်ဝါခါခွေးဝဲကြကိုဆိုသည်ဖြင့်ရသောအကျိုးကိုပြသောကြောင့်လတ္တခုဏဝဲကြမည်ပြီးတော့မှငါကိုပြန်ခွဲငါပြန်ခွဲတော့နောက်ကရတ္ထိတံကအာနိယမဝဲကြရှိရယန္နုနာဟံကနိယမဝဲကြလို့မှတ်ပါသူကတော့ယထာနဲ့တထာကြောင်းပြန်ဖြစ်နေလို့ဥတ္တမလို့နာမည်မပေးတော့ဘူးเนาะသူကဥတ္တမလို့နာမည်မပေးတော့ဘူးပြီးတော့စုံလဲမစုံဘူးတထာထည့်ထားတာယထာတစ်ဖက်ထဲပဲပါတယ်ယထာတစ်ဖက်ထဲလည်းပါတယ်ရှင်းတော့လည်းအစင်မတက်ဘူးတထာလည်းတက်ရမပါဘူးเนาะအဲဒါသူကတော့ဥတ္တမနာမည်မပေးတော့ဘူးเนาะအန္ဒီယမနေမှာရိုးရိုးပဲနာမည်ပေးမယ်เนาะပြေရထီတံကအာနိယမတာဖြစ်နိုင်တာမဟုတ်ဘူးရှိကရန်နုနာဟရဲ့အကြောင်းပြကာရဏလည်းဖြစ်နိုင်တယ်ရဲ့ကြတော့နော်ကာရဏလည်းဖြစ်နိုင်တယ်အကြောင်းပြတာရန်နုနာဟဓမ္မေသာကုနေသာသင်္ဃာယံငါတန်ငါဓမ္မဝိနည်းအောင်တန်ဃာနာတင်ရရင်ကောင်းမယ်ငါတင်ပါဦးမကွယ်ဆိုတော့ဘာလို့တင်တော့မလဲဘုရားဟောပြီးသားမလားကာကြီးဝဲကြတော့ရောအနန္တစာပြီဘုရားကဟောခဲ့ပြီးသားဘာလို့တန်ဃာနာတင်တော့တယ်ဟုတ်ကဲ့ဘုရားမရှိတော့ကြာကြာတီးဖို့ကလိုသေးတာကိုသူကသူတီးမှမဟုတ်တာဒါရောက်သာသနာကြာကြာတီးနိုင်သောကြောင့်သာသနာကြာကြာတီးစေလိုသောကြောင့်ဓမ္မဝိနည်းကငါတန်ခါနာတင်မယ်လို့အကြောင်းကိုပြတဲ့ကာရဏဝကြလို့လဲယူနိုင်တဲ့အစဉ်တက်ဆိုင်ဆက်ရပေါ့လေပြောမြလို့ရင်တော့ငါကအာနိယမရှိရနေမှာပါဒါရောက်ထောကံဟောငါဝဲကြပင်ယတိတံပေယလာစီရာထိတိကံဟူသောဝဲကြတိယတရာပြမှာပြရသောကြောင့်ဝါမတ္တမဟာတိသောစကားကိုပြသောကြောင့်အာနိယမဝဲကြမိရန်နုနာဟံဓမ္မေသာဝနေသာပင်ဟေယံဟူသောဝဲကြတိတတရာပြတကတက်ရမရှိဘူးဆောင်းပြီးတော့ယူထားတာတတရာပြမှာပြရသောကြောင့်ဝါသမ္မာတိသောစကားကိုပြသောကြောင့်နိယမဝဲကြမိယတိတံတို့တံပေမျိုးပြောင်းရင်ယတိကံသတ္တဝဇ္ဇတရားနုနာသတ္တဝဇ္ဇရဲ့အကြောင်းကိုပြသောကြောင့်ကာရဏဝဇ္ဇမိဤလိုအဲ့လိုလဲယူနိုင်လို့စိတ်ထဲမှာမှတ်တာဆိုတော့တိတိကလေးသာသူများမပြောနဲ့အတာလေးသာပေါ့လားသူများသွားမပြောနဲ့ပေါ့ဒါလေးတိတိကလေးကိုစိတ်ထဲမှာမှတ်တာတိတာလေဟုတ်လားသူများမှတ်တာသူများမပြောနဲ့ဒါလေးမှတ်တာပြီးတော့အဲကျန်တဲ့ရင်ခါခွေးရတဲ့ရမှာနော်ဓမ္မဝိနည်းတိတိမြတ်သာသနာမလွန်သေးတော့ဆရာရှိတယ်လို့ဆိုတဲ့တို့တို့ဆိုချင်းပဲကျိုးရှိပါသနည်းတို့မလွန်သေးတော့ဆရာရှိချင်းရဲ့ကျိုးကပဲပါနည်းကျိုးကိုပြသသေးတယ်မဟုတ်ပါလို့ဘာညာပေါ့ဗျာ
အဲ့လိုကြံတဲ့ရမှာလို့စိတ်ထဲမှာမှတ်တာသူတိုက်ရတော့မတက်ပါဘူးစိတ်ထဲမှာမှတ်ရမှာပြောတာဟဲ့တေဇိန်နာမဝေကြမဝံကြမိဘာဝံကြရေတောရသာကြမဝံကြမိသနိမဝံကြမိဘာဝံကြရောသောရသာကြရသာကြသရဝနဝံကြမိသောမဝံကြတံသတိတံသာရဏံသာဒနိယာသာရိယတိကံမဝံကြမိယသရာယနယသရာယမဝံကြသောကြောင့်ဝါမနနာတိသောကောကြသောကြောင့်အနိမဝံကြမိယန္နာတံေသာဝိနေသာမယယံသဝိတာတိသဒရာယေမေကျာသောကြောင့်ဝါသမဂိသောနကသမဂိသောကဟောပြသောကြောင့်ဒီမဝကြမိဟောပြီတဏိယသေးတယ်သဝိကြတိသမိယသေးဘာနောရဏအရဏိယသတိသီရတိကံသဝိကြတိယန္နာတံေသာဝိနေသာမယယံသဝိကြ၏အကြောင်းဟောပြသောကြောင့်ဂန္ဓဝကြတိအေအာနိယမဖူလကနိယမအကြောင်းသာဒီလိုတိတော့ကိလေသာနှမသုံးပါစတုကထုတ်ရတာလွယ်သွားတာပေါ့ညာဟုတ်တယ်မလားအနိယမဖူလကနိယမအကြောင်းသာအနိယမဒီနိယမရဲ့အကြောင်းအရာမှာတီးပါတယ်လို့တီးသွားရင်ကိလေသာနှမသုံးပရိဟာရကဘောကလွယ်တာလွယ်သွားတာပေါ့ဗျာဟဲ့ကိလေသာရသာဝကြမိဘာဂဝကြယေဇုကိုပြသောညာဘလဝကြမိသံဃိသာဝကြမိဘာဂဝကြကိုသိသည်ညာသောဇုကိုပြသောညာကတာကုဏဝကြမိဘုံသာဝကြဖြင့်ဒေနိယံသာဝနံအတ္တမိယအတ္တသီလတိကံဘုံသောဝကြမိညာဖြင့်မဟုကြသောကြောင့်ဝါမတမလေးသောစကားကိုပြသောညာအာမိမဝကြမိယန္တုနာယံဇနသာဝိနေသာသင်္ကာယံဥသောဝကြတိကြာဖြင့်မယုကြသောကြောင့်ဝါသမတိသောစကားကိုပြသောကြောင့်ဒီမဝကြမိသတိဒေဟိနကသောဝကြမိယန္နာကသောဝကြယေကြောင့်မူပြသောကြောင့်ကရဏဝကြမိအေအာနိယမခုလကနိယမအကြောင်းသာဒီလက်ခဏမှာသုံးကြရင်ပေါ်လာလိမ့်မယ်ပေါ့တို့ကထုတ်တယ်ကနော်သူဟာပရိဟာရကဘောကအကြောင်းပြဖြစ်နိုင်တယ်ဆိုပေါ်လာလိမ့်မယ်နော်အဲဝကြပြင်းနေဝကြနေပြတာပြီးပြီကျန်းတဲ့ဒါထောင်းစာဆက်အောင်မယ်နော်စာဆက်ကလေးမှမေးထားတော့ပြအောင်ရှင်းလောက်ကာဒီဝကြနဲ့မင်းညမာနာကိုလည်းစာဆက်ပါတဲ့နော်ခငယ်ဝကြကိုလည်းပဲစာဆက်ပါလို့မိဘတို့မှထုတ်ထားတယ်ရကာကြီးဝဲကြမှာမင်းညမာနာစာဆက်တော့မင်းညမာနာနဲ့ပြီးတော့လေးနေပြီးတယ်မဟုတ်လားဗျ၄နေပြီးရင်နမရှိကြတော့ကာကောလောကနာရမှာပေါ့ဗျာဘိနတတ္တိသမဝေဒာနိစသည်လည်းရမှာပေါ့ဗျာမင်းညမာနာကိုထုတ်သီးလို့ပြီးတော့ကတ္တလွန်တို့ဆက်စီဖို့ရာပုံမပါဟုတ်သွားထဲ့လင်းမယ်ဟုတ်သွားမှာဝိကတိကတ္တာဗျာပါပဘိက္ခုကပဂတိကတ္တာဗျာနော်စတ်စဇတ်ရသွားရင်စတ်ထွက်ပါရမှာပေါ့အဲတော့ကာကြီးဝဲကြနဲ့မြညာမနာကထိုးသီးပေးဟုတ်ပါဘူးတော့ပါဋ္ဌာတိတန်၌ကတ္တတို့ကံတို့ဟာဓာတ်ပစ္စည်းအများရန်ခွဲရတယ်ဝိကတိကတ္တကတိခွဲပါဝိကတိကတ္တဝိဆဝါစကခွဲပါခွဲဆက်ပါထွက်တဲ့ခါလဲအဲ့ဒီနာမည်အတိုင်းပဲထွက်ပါလို့မှာပါဟုတ်လားထွက်ပါအဆုခေရိယစပ်ပြလေစားဟာအဲ့ဒီနည်းမြညာမာနာကမြညာလူကြီးနဲ့ဒီလိုကြောင့်ဘုရားရောဘာသာမိသားနာသူကြောင့်ဒီလိုဒီလိုကြောင့်ရောဘာသာမိခေါ်တော့ဒီလိုတော့ကြာကဘုရားကဒီကလေးကြီးရောဝါဒီကလေးတော့ဒီလိုရောဒီကလေးကြီးအော်ဟုတ်ပြီဗျာဟဲ့ဇနဘာသာစတ်တာလားဟဲ့မြညာမာနာကဘုံโทษดีโทษดีไม่คงดีเนี่ยโทษดีไปเปียได้รู้จักเรากัดได้หรอล่ะมีนามานะโทษดีนะพี่โตจองหุตวาหุตวานะพี่ดาတော့คงดีဟုတ်ပါတယ်ဒါပေမဲ့ตักกัดบ่อတော့มีนามานะโทษดีนะพี่โตจองหุตวาหุตวาบาระจิตานัยโหดาบะมีรู้จักเราวิริยาวะระกะดีโหอะโตปกติโหดาวุ้ยๆปกติอ่ะบาบะเบิกโหပဂတိယဘာဘာဘိက္ခုသဝိဂတိဝိဂတိဟောတာကြာ
ဟုတ်ပြီစံတော်ပါတာအဲ့ဒီအခိုက်ထွက်လိုက်စမ်းပါဟာတရားနည်းနုတန်နည်းထွက်စမ်းပါအဲ့ဒီအခိုက်ဒီနေ့နမနေ့မှာထွက်ခါတော့မိမိဟာဒီတော့ဟောတော့ဘုရားကတိဝါဒကဝါဒကတိယာယီဝိဟာဘောမရှိပဲဝိမလုံးနေဟာဝိဟာကရိယာမှာတော့ဝိသတိသုံးကြမလို့ဘုကတ္တမှာတော့သုံးမှာဒုက္ကတိဤဒုက္ကတိဝါဒကဝါဒကရိယာယီဝိသတိတရားမောဝါဝိသတိကဝါဒကတုသာဘူဇာလူသောတရားရှင်ကျင်းငါသံဃာအင်္ဂါဆိုအောင်လို့ကျင်းငါလူကြီးအောင်သောတရားပြာသည်မင်းနာမောင်တော်ပတ်ကိုမေတော်မူ၏အာဟုတ်ပြီအင်္ဂါရဲ့ညီပစင်တော်နုတန်နေဆိုနုတန်နေအင်္ဂါညီမဟုတ်ပါရလို့တော့ဆရာတရားတော်ကအလွယ်လောက်တာနော်သူသူအင်္ဂါအစိပဲညီအောင်ဆိုပြာခြင်းငါအလိုရှိတော်မူသောအထကထဆရာတိညဉ့်မနာဟုသောပက္ကိုမိန်ဆိုတော်မူ၏နော်အာတမံကံတံ္မာရနဲ့တုံလျံဝိတိတေကကံကရိယံရှစ်တံပရာနုသူအင်္ဂါစိပဲအကုန်ဆုံးညီအောင်လောက်ရန်တော့ပါညမနာညမနာကဟဲ့ညမနာကဟုတ်အာဆက်ချင်သေးတလားလူကမဆက်ချင်လဲထွက်ထွက်တော့ထွက်တော့မဆက်ချင်လဲထွက်တော့မတော်တော်တယ်မလို့ပါနဲ့အဲ့လိုထောက်ထက်ငါစီပိုင်းတဲ့ဆိုခါဟုတ်ဘူးဟိတကရဏကမ္မဝိတေဤလေးထွေမှလေပုဗ္ဗာနုလုံတော့သူစီကံတန်းလုံတော့ဇာကြတဲ့အဲ့လိုဒီဟောကြောင့်မလုပ်ပါဘူးနော်ဟောစာအကတိကြောင့်စအောင်လို့စပ်ပါစပ်ပါစပ်ပါစပ်လုံးနဲ့တောက်တော့တဲ့မိဋ္ဌကရဏကာမဝိသေဟလေးခုဟုတ်ပြီဟာမမိနေဟဲ့အဲ့ဒါဟဲ့အာသမကံဒီခုအောင်ကောင်း၌ဒုက္ခတိဝါဒုက္ခတိဝါကပရိယာယေဝိကတိကတောဘောဝါဝိကတိကတောကတုဘုဒ္ဓဘုရားချင်းသာအလိုရှိတော်မူသောအာရဘရာဆရာကြီးမြတ်မောင်အောင်တော်တတ်ကိုမင်းတော်မူ၏အဲစာကြံကသူအစိတ်အပိုင်းနဲ့သူနော်စီကားနဲ့စီကားနဲ့စာရင်းနည်းရေးစကားပြောနည်းရေးစာချနည်းရေးတရားဟောနည်းရေးပါဠိကောင်းကောင်းကျွမ်းကျင်သွားမြန်မာစကားကောင်းကောင်းရေးတတ်ပြီးပြောတတ်ပြီးတခါမြညာမာနာကကုံတော်လို့ဘယင်ဘာဘဘိက္ခုမြညာမာနာအောင်မြတ်တင်ကုံတော်ဘာဘဘိက္ခုရုံမှသောယဟန်တို့တီးဆိုရဲ့မြညာမာနာကရှိတာဘာဘဘိက္ခုကိုပြန်လှည့်ကြဗျာဟဲ့ဆုခိန်းတိယစမဲတိတုံလျာတိတုံလျာတိရဏဝိတေသနာဝိတေတရားစပ်ပါဟေသံတော်ပါလားအဲ့ဒီခဲထွက်မကွာတပုတ်သေးကနော်တခုသုံးခုစပ်မှာနော်ဟေသံတော်ပါလားအဲ့ဒီခဲထွက်ဒီတို့ဟာဆရာမတို့ထွက်ရမှာစာအမဟုတ်ပါဘူးအလုပ်တလုပ်လုပ်လုပ်ရတယ်ဘာဘာပြေခိုးတပတ်ပြန်ဟုတ်ပြီနာမည်တ
တော်လေဤမောဟောတိဒုသောပြေနေတောနာတိကရဏဝိရိယဘောယာတိယေယခုအခါ၌သောတောနာတိကရဏဝိရိယလေသဒ္ဓါတုံမကတမဟုတ်တော်မူသောတောနာတိကရဏဝိရိယလေဝိဒေသနာတုံသောတောနာတိကရဏဝိဒေသနာဘောယာတိနာအလိုရှိတော်မူသောအာရဝရဘုရားသည်ဟုတ်ပြီဟာစံတော်ပါတာတကယ်စကားတက်ပါလားဟဲ့တက်တယ်ဗျာတပည့်တော်ကစာချာတန်းရောက်ပြီဗျာဟုတ်တာဗောမစာချာတန်းရောက်လို့စကားတွေအရင်တက်တော့တာနော်ပြန်ထွက်လိုက်ပါအောင်ညတယ်ဆရာမတ်ထွက်ဆရာမစားနော်ဤသူဘာဘာရေလူတော်တက်ခြင်းတော်လည်းဘုရားဝိဇ္ဇနာကိုပြာပြီး၍ယခုအခါ၌တော်တော်လည်းဘုရားဝိဇ္ဇပြရ၏တော်ဟာငါဝိဒိယရေတော်နာရီငါဝိဒိသနာဘူယာခြင်းဟာအလိုရှိတော်မူသောအာရကောယာတိမေနမနောတော်တပ်ကိုမိန်တော်မူ၏ဟုတ်တယ်အဲ့လိုအနည်းကြီးစပ်ပြရင်နမိုက်ရှိကြတော့ကာကောလောကနာနီးရယ်เนาะဘိနာသတိသမဝေတာနီးလို့စပ်ရမှာเนาะတခါဘိညာမနာအောင်မြတ်ထင်ကုန်သည်ရှိတော်အောင်မြတ်ထင်ကုန်လတ်တော်အန္တရာဒပေယုံကွဲပြောက်စေကုန်ရာ၏လက္ခဏအန္တရာဒပေယုံကလက်ချအဲသုခန္တရိယနောက်တည်းလို့ဟဲ့ဟုတ်ဘူးဟုတ်ပြီဟုတ်ပြီကစာစာတအားလွယ်တဲ့အောင်းမိတာနော်ဝါရဲ့နဲ့ပုပ်ကိုကြည့်တော့မျက်စိလဲလဲသွားတယ်ဗျာနော်ပြန်ဆက်ပါဦးဟဲ့စံတော့ပါသာအဲ့ဒီအချိန်ထွက်အောင်ပါဤတော့အနာဒာဘီယုံမောတာပြင်လက်ချောက်ကိုပြောတော်မူပြီးပြည့်စုံအောင်ဆိုတဲ့လက်ချာကရိယာကိုလက်ချာကရိယာမူပြီးရေဘုရားကောင်း၌ဆိုလက်ချာကရိယာ၏လက္ခဏာကိုလက္ခဏာလည်းကရိယာပဲဆိုလက်ချာကရိယာ၏လက္ခဏာကရိယာကိုပြာခြင်းမှာလူရှိတော်မူသောအရဟတဆရာသည်မြညာမနာတော်ကကိုမိန်တော်မူ၏ဟာဟုတ်ပြီတော့တပုတ်ခဲနေကိုနှစ်ခုသုံးခုဆက်ဆက်နေရနှစ်ခါသုံးခါထွက်နေတာဟုတ်လားပြန်ထွက်ပါအောင်ဒီကြောင်ဤလိုအန္တရာဘိယုံသောပတိလက်ရာကရိယာကိုပြတော်မူပြီးယခုအခါ၌ကိုလက်ရာကရိယာ၏လက္ခဏာကရိယာကိုပြခြင်းမှာရှိတော်မူသောအန္တကရာဆရာသည်မေနမာနာဥဒ္ဒကုမိန်တော်မူ၏ဟာဟုတ်ပြီဒီနောက်တစ်ခါလာပြန်ရကြလက္ခဏာပုတ်ထုတ်၍အရာရှိသည်မှများစွာဟိလေဝန္တိတဲ့လက္ခဏာဟာဟိလေရနိုင်တယ်အဲ့လိုပြီးတော့ဒီလက္ခဏာမှာသုံးကြတော့လက္ခဏာပုံရတဲ့နေရာဒီမှာအကြောင်းပြသုံးလို့ရတာပေါ့ဗျာလက္ခဏာပုံထုတ်ရဲ့အရာရှိသိမှများစွာဟိလေဝန္တိလက္ခဏာရရင်ဟိလေရပါတယ်တဲ့ဗျာမြညာမနာအောင်မြတ်တင်ကုန်ဒီဤအဖြစ်ကြောင့်အန္တဒါဘေယံကွယ်ပြောက်စေကုန်ရာဤဘာဘာပိကုတေယဘုရားမရှိတော်ဘူးဆိုတော့သာသနာဟာဆရာလွန်ပြီးပြီလို့အမှတ်လွဲနေတဲ့ကြောင့်မလို့မကြခင်သရမကို꿰ပြောင်းအောင်လုပ်ပြနေတယ်နော်အဲ့ဒါဆိုအကြောင်းပြအဲသုခိန္ဒရိယရှားမဟာအဲဟိတ်ဟိတ်ဖို့တဲ့ကနော်ဆန္ဒပါလားထွက်မယ်ဟာဤတော့အန္တရာဝေဥတော်ပဲဖြင့်ဟိတ်ဖို့ကိုဟိတ်ဖို့ကိုကြားတော်မူပြီးယခုအခါ၌သူဟိတ်ဖို့ဤဟိတ်ဖို့ကြားဟိတ်ဖို့ကြားခြင်းငါလူရှိတော်မူသောအရဟတဆရာသည်မင်းနာမနာတော်တပ်ကိုမင်းတော်မူ၏အဲဟုတ်တယ်ဗျာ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 ညမနာဒီကြောင့်ပြန်ပြန်စမ်းထွက်ပါဦးဤသောအန္တရာဘိယုံသောပတ်ဖြင့်ဟိတ်ဖို့ကိုကြားတော်မူပြီးဘုရားမနာယထိုဟိဘူဤဟိဘူရာခြင်းငါအလိုရှိတော်မူသောသာသနာရာသည်
ထပ်တဲ့ရပုံမှာထပ်ပြပါလို့မေးရင်၄နည်းရနော်၄နည်းရဒီလားဟုတ်သွားပါသာဒေတာစတ်ထားကတဏီရှိရပါပါဘိက္ခုလက်စတ်ထားကတဏီအန္တရဒဗိယံကိုလက္ခဏာပုံစံနဲ့စတ်ထားကတဏီအန္တရဒဗိယံကိုဟိတ်ပုံစံနဲ့စတ်ထားကတဏီအဲလိုစာဇတ်တွေမြင်ရင်မြင်တယ်လို့စာထွက်ကလည်းရမှာပဲစာဇတ်မမြင်ရင်စာထွက်ကလည်းရမှာမဟုတ်ဘူးဟုတ်လားကလည်းဘာသာကြီးကသုံးပြီးသွားပြီ။ဟောနှစ်မှာခြံထားတာလေးကိုပြန်ဆက်မယ်။ဆက်နှစ်မှာကပါဠိခြံထားခဲ့တယ်လေ။ကျမ်းတက်ကလေးသာခွေဝဲကြမှာရှေးဝဲကြမှာနောက်ဝဲကြတို့နုတန်တွေထွက်ပြပါလို့မိခဲ့တယ်။အဲဒီကပြောခဲ့တယ်မိခဲ့တာမဟုတ်ဘူးနော်မိခဲ့တာမဟုတ်ဘူးနော်။နံပါတ်3မှာဝဲကြခွဲပြီးခါမှသာနံပါတ်နှစ်မှာခြံတက်လို့ရတာနော်။ဒါကြောင့်ခဏထားခဲ့တယ်လို့မှတ်ပါနော်လို့အဲဒီတော့ထွက်ပြီးတဲ့အခါကျတော့ဝကြခွဲတာကြော်ချလိုက်ကြလေဒီလိုဆိုတော့ခါခွေးမှာရှေ့ဝဲကြမှာနောက်ဝဲကြတော့တက်ပြပါဆိုတော့ယာဝဓမ္မဝိနည်းရောတက်တတိကယာဝဆိုတော့ယပါလို့အာနိယမဒါဝစားတဲ့ဝကြကတပါတဲ့ကြောင့်နိယမအသောတာမဲ့အတိုင်းထွက်ရောက်တက်ရောက်ပဲဘာမှမထူးတော့ဘူးသူ့နာမည်အတိုင်းပဲအဲတော့ဘယ်လွယ်ကတော့ရှိပါဝကြကအာနိယမဝကြနောက်ကဝေကြကနိယမဝေကြအာနိယမဝေကြမှာနိယမဝေကြတော့လွယ်လွယ်လေးကတက်လိုက်အောင်လေးပဲနော်ဤတို့ယာဝစာတော်ရှေးဝေကြပြင်အာနိယမကိုပြပြီးပြယခုအခါ၌ထိုအာနိယမဤတံပံရပါတယ်ဒီလားအတက်များမှာအများဖြင့်တံပံမပါရဘူးဒီမှာတော့ပံပါတယ်အာနိယမနိယမဝဟာရလေးကပါတဲ့ကြောင့်တံပံထည့်လို့ရတယ်ယခုအခါ၌ထိုအာနိယမဤနိယမဝိုးပြခြင်းမှာအလိုရှိတော်မူသောအတ္တပဒါစီရသည်တာဝစသောနောဝကြကိုမိန်တော်မူ၏အဲအဲ့ဒါပဲဟုတ်လားတာဝစသောနောဝကြကိုမိန်တော်မူ၏ကာကြီးကြတော့ကြောင်းမြန်တက်ရလိမ့်မယ်အာနိယမကနောက်ကနိယမကရှိပါနော်အစဉ်တည်းယူရင်တော့နိယမကအာနိယမကနိယမရဲ့တယုတ်ပြလို့ဆိုရမှာပေါ့လေဒီအကြောင်းရှိတဲ့ဒီအကြောင်းကဘယ်လိုဖြစ်အကြောင်းလဲတယုတ်သဘောပြတာလို့ရံပပပိကိုယူလို့ရတယ်အစဉ်တိုင်းနေရမှာကနေအာနိယမသွားရင်ပြောပါလေ။ကာကြီးမလည်းတို့ဒီဘက်အာနိယမကနေရမှာပဲယောကနေတော့အာနိယမနေရမှာတန်းတန်းနဲ့ငါ့ကြတော့လည်းပြောင်းပြန်တယ်ယတိတံကအာနိယမယန္နုနာဟံကနေရမှာပြောင်းပြန်တက်ရလိမ့်မယ်။အရှိတန်းတက်မဲ့ဆိုရင်ယတိတံကိုအကြောင်းပြကာရဏယူပြီးတော့တပ္ပာဒါကြတော့တပ္ပာနော်။အာနိယမနိယမပုံစံနဲ့တင်ကြောင်းမြတ်နောက်ကနေရှေ့တက်ရမယ်တော့အရှေ့တက်မဲ့တက်ခြင်းနဲ့ဆိုရင်ယန္နုနာဟံကိုအကြောင်းအချိုးပြစကားယူပြီးတော့ယထေတံကိုအကြောင်းပြယူတပ္ပာအဲခုတော့ခါခွေးတင်မဲ့ခန့်တော့ခါခွေးတင်မလုပ်လဲပေါ့အဲပြည်လာစားရဟုတ်ပြီဟုတ်ပြီနုပိနှစ်သွဲမင်းမချေဒိဗ္ဗမပြန်ရအနုတန်ဒီပိယဇဘမှာအမေသဘောမပါတဲ့အတွက်အမေကိုဖြည့်တဲ့ဒိဗ္ဗကိုရေးစီရမလိုပါဘူးတဲ့နော်အဲဆန်တော့ပါတာမင်းစမ်းကြည့်ပါဦးခင်ဗျာဤသို့ရာဝသာသောရှိဝကြအာနိယမကိုပြပြီးအခုဘာသာနာဒွာနိယမကြီးကြချင်းမှာလို့ပြတော်မတော့အင်္ဂါစိတ်ပိုင်းညီပါလိပြောမှာဒီလိုရာဝသာတော့ကြချင်းအကျိုးမှမလုပ်ပါဘူးအင်္ဂါစိတ်ပိုင်းညီအောင်လို့ကြချင်းမှာကြချင်းမှာလို့ပြတော်မတော့အာရောအာရောလည်းလို့မြက်ခက်ပြန်နဲ့မလုပ်ပြန်ဘူးလွယ်လွန်အားကြီးလို့အလွယ်လေးရဲ့ဟဲ့စံတော်ပါတယ်မခက်ဘူးဟဲ့အလွယ်လေးရဲ့အဲ့ဒါကိုခေါင်းကြိုက်နေတယ်ဒီလားတန်တက်ကြည့်ပါဦး
ကံရတော့အကုန်ပါရိယနေခမည်းစီရှင်ကားလို့ရှိတော်မဆိုအထကတဆရာကြီးကကြီးငငယ်ဝချတော်မေကံငယ်ကကြီးကိုမေကံငယ်မှာကကြီးကိုတတ်ပါဆိုရင်တော့အခုခံဤတော့ဒီစကားကိုထိုစကားကိုဘုရားဟောအားကိုပြပြီးခုခံနဲ့ဟောအားတော်တရားကိုတယုံအားဖြင့်ချက်ပြခြင်းကလူရှိတော်မူသောအထကတဆရာကြီးဝါဟောပုံအချင်းအရာကိုချက်ပြခြင်းကလူရှိတော်မူသောအထကတဆရာကြီးကကြီးမှာဝကြပါမေလို့အာကာရကိုဝိထာရနာမည်နဲ့တက်ပါဗျာတက်ပါဦးဗျာတက်ပါဦးဗျာအဲ့တော့ကြမ်းတက်တာပြီးသွားရောလွယ်လွယ်လေးတယ်နော်တက္ကသီလခဏနံပါတ်3ဗျာပါရဇိကနဲ့3ပြီးတော့သီလခဏနံပါတ်3သီလခဏနံပါတ်3ကသောရကဘောကစတုကနဲ့တဲ့ကိဉ္စာဝိဆိုင်ကဟိအာနိရုဒ္ဓိဆုံးဖြတ်ကထာအလင်္ကာတုံမမေစင်တိအခုပြီးခဲ့တာကပါရဇိကံ၃မဲ့ပြီးသေးတယ်သီလခံ၃မပါသေးဘူးနံပါတ်၁တုန်းကပါရဇိကံသီလခံတွဲပြောလို့ရတယ်နံပါတ်၂မှာလည်းပါရဇိကံသီလခံတွဲပြောလို့ရတယ်၃ကြော်ပြောလို့မရအောင်စီကံမတူတော့ဘူးပါရဇိကံနံပါတ်၃ကဝါကြအမျိုးရောက်ခွဲတာရယ်ဇာဆက်ထားရယ်ဒါပဲမေးသီလခံနံပါတ်၃ကစောရကဘောကစတုကထုတ်တယ်တခါတရံကိစ္စပြီးလို့ဘာလို့ပါလို့ရှိရင်ဘာကြောင့်ထားတယ်လဲလို့မေးတတ်တယ်အများအားဖြင့်တော့စတုကထုတ်တာပဲမေးပါစတုကထုတ်တာပဲမေးပါလေအဲ့တော့ခါခွေဝဲကြမှာစတုကထုတ်ကြဆိုဗျာခါခွေဝဲဒီမလေးပုံစံတော့ပေါင်းထားလိုက်ပေါ့နံပါတ်3ဒီသီနံပါတ်3သီ3ပေါ့သီ3ပေါ့ဒီလက်ခံ3ပေါ့ခါခွေကာမေခါကြီးမဝဲကြတော့နဲ့ဖြစ်တဲ့ဒီအာရောစွာဖြစ်တဲ့ဒီအာရောစွာအတိအတိသောတကဘောကစတုကထုတ်ပြပါဖြစ်တဲ့ဒီအာရောစွာခါခွေးတက်ဒုက္ခခွေးတက်ဖြစ်ခါခွေးတက်တယ်ပေါ်ဗျာကာမနဲ့ပေါင်းလို့ရရင်ကာမနဲ့ပေါင်းပေါ်ဗျာဂါကြီးဆိုလဲဂါကြီးတက်တယ်ပေါ်ဗျာငါဆိုလဲငါတက်တယ်ပေါ်ဗျာအဲ့လိုဖြစ်တဲ့လိုကြည့်ပြီးတော့ဓမ္မသရိယာမျက်လုံးလေးတက်ပြီးတော့ဖြစ်တဲ့လိုခွဲကြပြီးတော့အတိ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 ရအောင်ထုတ်ပြကြမှာတဲ့ဒီနေရာမှာကြာကြာနာနာကြည့်ရှုသုံးသတ်တိုင်းနောင်နေနောင်နေရဒီမှာလေလုံတက်ပါလေဗျာဒီလေအကြောင်းအကျိုးဆက်သွယ်ပုံလေးပါပဲနော်အကြောင်းအကျိုးဆက်သွယ်ပုံကျွမ်းကျင်ဘာမှမခက်ပါဘူးကတ်တော်ပြောင်းနေမှာထုတ်